တော်လိုင်းအင်အားစုတွေရဲ့နေပြည်တော်အိမ်မက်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 2023ခုနှစ်နှစ်ဝက်ကျော်လာချိန်မှာတော့လမ်းများအားလုံးနေပြည်တော်စီတို့ဆိုတဲ့လှုပ်ရှားမှုကိုတော်လိုင်းအင်အားစုတွေဘက်ကကြဲကြဲလောင်လောင်ထုတ်ပြောလာပါတယ်။အရေးကြီးတဲ့စီရေးစီမံချက်အနေနဲ့မန္တလေးနေပြည်တော်ပဲခူးရန်ကုန်အေရဝတီဒီနယ်မြေတွေပါမယ်ရန်သူကအုပ်ချုပ်ရေးရာရောစီရေးရာပါစိုးမိုးနိုင်တဲ့နယ်မြေတွေပဲလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကော်မတီဝန်ကြီးဦးရီမောင်ကလမ်းများအလုံးနေပြည်တော်စီတို့စီမံချက်အကြောင်းထုတ်ပြောပါတယ်မြန်မာနိုင်ငံတဝန်းကဒေသအလုံးမှာပြည်သူ့ကော်မတီအဖွဲ့ PDF တွေရှိနေပြီးနေဆက်ဒေသတွေမဟုတ်ပဲရန်သူစိုးမိုးနယ်မြေတွေကိုနက်နက်ရှိုင်းရှိုင်းထိုးဖောက်ဝင်ရောက်ဖို့ရည်ရွယ်လာလို့ဩဂုတ်လ20ရက်မှာဝန်ကြီးဦးရီမောင်ကပြောခဲ့တာပါNUG ဘက်ကဒီလိုထုတ်မပြောလာခင်ဩဂုတ်လပထမအပတ်မှာအဲကောင်ပြေကောင်နေပြည်တော်ကဘုံမတန်အောင်စခန်းကိုဖြီးသူကာကွယ်ရေးပူးပေါင်းအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးဒီတိုက်ခိုက်မှုကိုအားရကျေနပ်မှုရှိတယ်လို့နေပြည်တော်တပ်ပေါင်းစုကပြောပါတယ်ဘုံမတန်အောင်တိုက်ပွဲတော့မဟုတ်နေပြည်တော်တကားခေါက်တန်ဒီစခန်းကိုတိုက်နိုင်ဖို့လေးလထံမနဲ့အချိန်ယူပြီးတော့တွေနေခဲ့ရတယ်ဩဂုတ်လ10ရက်နေ့မှာနေပြည်တော်ကောင်စီနယ်မြေပြင်မနာမြို့ပေါ်တောင်ပေါ်ကျေးရွာတွေအနီးကစစ်ကောင်စီရဲ့ဗိုလ်မတန်တော်စခန်းကိုဝင်တိုက်နိုင်ဖို့တော်လိုင်းအင်အားစုတွေပြင်ဆင်ခဲ့ရပုံကိုနေပြည်တော်တပ်ပေါင်းစုပြောရေးဆိုခွင့်ရှိသူကပြောပြပါဗါးဒီတိုက်ပွဲမဖြစ်ခင်6လလောက်ကလေးကတိုက်ပွဲပေါ်ဆောင်မဲ့နေရာအနီးတစ်ဝိုက်ကပြည်သူ့ကာကွယ်ရေးအဖွဲ့တွေနဲ့မဟာမိတ်ဖြစ်ချိတ်ဆက်ပြီးယုံကြည်မှုနဲ့နားလည်မှုတွေရအောင်တည်ဆောက်ခဲ့တယ်လို့ပြောပါဗါးစခန်းသိမ်းဖို့လဲကျွန်တော်တို့ရဲဘော်တွေက15-20လောက်ကိုခြေလျင်သွားခဲ့ရတာလို့ကျိုးစားအားထုတ်ခဲ့ရပုံကိုပြောရေးဆိုခွင့်ရှိသူကဆက်ပြောပါရယ်စစ်ကောင်စီရဲ့အမှတ်6/6ချင်းမြန်တဲရင်ကိုဩဂုတ်လ10ရက်နေ့မနက်အစောပိုင်းကနေပြည်တော်တပ်ပေါင်းစုကဝင်ရောက်တိုက်ခိုက်ရာကနေပြင်းမနာမြို့တောင်ပေါ်ကျေးရွာတွေဖြစ်တဲ့တစ်တုံဘိုးမာတောင်မြင့်ရေဘူခေါင်စတဲ့နေရာတွေမှာနှစ်ဖက်တိုက်ပွဲတွေဇက်တိုက်ဖြစ်ခဲ့တာပါစစ်ကောင်စီဘက်ကလည်းကုန်းချောင်းသာမကလေးချောင်းနဲ့ပါဘိုးမာရွာတစ်ဝိုက်ကိုပိတ်ဆို့ပစ်ခတ်ခဲ့ပြီးနှစ်ဖက်ထိခိုက်ဒေဆုံးမှုတွေရှိတယ်လို့နှစ်ဖက်စစ်ရေးသတင်းရင်းမြစ်တွေကဆိုပါရယ်ဒီတိုက်ပွဲကိုနေပြည်တော်အခြေဆိုင်ဖွဲ့တွေတမကကရင်ပြည်နယ်တန်တောင်မြောက်ပိုင်းကတော်လိုင်းအင်အားစုတွေရောရှမ်းပြည်တောင်ပိုင်းကဖေကုံတရင်အပါဝင်နေပြည်တော်တပ်ပေါင်းစုကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။တိုက်ပွဲအတွင်းအကိုတန်းရေတာရှိမြို့နယ်ကပြည်သူ့ကာကွယ်ရေးအဖွဲ့တွေကလည်းအင်အားဖြည့်ခဲ့ကြတယ်လို့ရေတာရှိ PDF ကနေတစင်သိရပါတယ်။ရေတာရှိတန်တောင်ကြီးနယ်ဖေကုံစတဲ့နေရာတွေဟာနေပြည်တော်နဲ့နယ်နိမိတ်ထိဆက်နေတဲ့မတူညီတဲ့အတိုင်းဒေသကြီးပြည်နယ်တွေကမြို့နယ်တွေဖြစ်ပါတယ်။ဒါကိုကြည့်ရင်ဘိုးမတန်တော်တိုက်ပွဲမှာစစ်ကောင်စီအခြေဆိုင်ရာနေပြည်တော်ရဲ့အရှိတောင်ဘက်ကတော်လိုင်းအင်အားစုတွေစုပေါင်းထားတာကိုမြင်သာပါဗါဒ်တော်လိုင်းအင်အားစုတွေကစစ်ကောင်စီရဲ့နေပြည်တော်နဲ့ -10 ဝန်းကျင်မှာရောက်နေပြီလို့ပြောထားကြပြီးစစ်ကောင်စီဘက်ကလည်းနေမြေလုံခြုံမှုရှိအောင်လှုပ်ထားပြီလို့ဩဂုတ်လ22ရက်နေ့ကသူတို့ရဲ့သတင်းစာရှင်းလင်းပွဲမှာထည့်ပြောသွားပါတယ်ဘကိုးရုံမတောင်တန်းနဲ့ရှမ်းရုံမတောင်တန်းတို့ခုကြောင်မှာမြို့တည်ထားတဲ့နေပြည်တော်ဟာအရှိဘက်မှာရှမ်းပြည်တောင်ပိုင်းအနောက်ဘက်မှာမကွေးတိုင်းမြောက်ဘက်မှာမန္တလေးတိုင်းတောင်ဘက်မှာပဲခူးတိုင်းနဲ့ကရင်ပြည်နယ်တို့တည်ရှိနေပါတယ်။အဲ့ဒီတိုင်းနဲ့ပြည်နယ်တွေထဲမှာရှမ်းတောင်ပဲခူးကရင်ကတော်လိုင်းအင်အားစုတွေအားကောင်းနေပြီးစစ်ကောင်စီကိုစစ်ရေးအရာချင်းချောက်နိုင်မဲ့နေရာတွေလို့ PDF တွေကပြောကြပါတယ်။မြေပုံအရဆိုပဲခူးတိုင်းရေတာရှိကနေတက်လာရင်တန်တော်ကြီးဖေခုံပင်လောင်ရှိမယ်။နေပြည်တော်ရဲ့ပါတဲ့ဗြင်မနာနဲ့အနီးဆုံးနေရာတွေပေါ်လို့နေပြည်တော်တပ်ပေါင်းစုပြောရေးဆိုခွင့်ရှိသူကပြောပါတယ်။တန်တော်တကြောကကျွန်တော်တို့ရှိမယ်။ပင်လောင်းဆို KNDF ကသူတို့ပူးပေါင်းလာပါလိမ့်မယ်။ကျွန်တော်တို့တန်တော်အောက်ပိုင်းမှာကလည်း KNU ရှိမယ်လို့အဆိုပါပြောရေးဆိုခွင့်ရှိသူကမြေပြင်အခြေအနေကိုပြောပြပါတယ်။ဒါဟာနေပြည်တော်နဲ့ထိဆက်နေတဲ့ရှမ်းပြည်တောင်ပိုင်းပင်လောင်းမြို့တစ်ဝိုက်မှာဂရင်းနီမျိုးသားကာကွယ်တပ် KNDF ပဲခူးတိုင်းကရင်ပြည်နယ်တကြောမှာကရင်မျိုးသားစီရင် KNU ရှိနေတာကိုဆိုလိုတာဖြစ်ပါတယ်။စီရေးအခြေအနေကိုကြည့်ရင်လဲ KNU PDF ပူးပေါင်းအဖွဲ့တွေဟာပဲခူးတိုင်းနဲ့ကရင်ပြည်နယ်တကမြို့အများစုမှာအခုနှစ်ထက်ဇက်တိုက်စီရေးအရှိန်မြင့်နေတယ်လို့နေပြည်တော်အဆက်ပင်လောင်းမှာလဲအခုနှစ်မလတုန်းကမှစစ်ကောင်စီနဲ့ KNDF ကြားတိုက်ပွဲအပြင်းထန်ဖြစ်ခဲ့ကြပါတယ်။ရန်ကုန်မန္တလေးကနေနေပြည်တော်စီတို့ဒေါ်လိုင်းအင်အားစုတွေရည်ရွယ်နေကြတဲ့လမ်းများအလုံးနေပြည်တော်စီတို့စီမံချက်အတွက်ထိုးဖို့ဝင်ရောက်မယ်လို့ကနအုပ်မှာပြောခဲ့တဲ့ဒေသတွေထဲမှာရန်ကုန်ကအဓိကကြတယ်လို့NUG ကဝေးဝင်ကြီးဦးရမုံကရန်ကုန်အတွက်လင်းဆက်ကမ်ပိန်းပိတ်ပွဲမှာထည့်သွင်းပြောဆိုခဲ့ပါတယ်။မြို့ပြရိနာကိုချင်းကပ်နေပြီလားဆိုရင်တော့ကျွန်တော်တို့အားလုံးကဖြန့်ချက်ထားပြီးသားပါလို့
Siang orang ini sini dah wakar kodi ni lain kau. Siapa dia warga PW TV ni tu semua memang amat biasa kebi. Ni biro ni ye jin mungkin ada kau tanya bo atau melu suara. Siang kau mandiri ni biro sura. Jono ye emak jono ye mule be. Jono mule kau panjang tadi piang malu tu ka piang bare. Siang kau mule sini ni betul cengkala kau mule piang nampi me. Piang semu le lom ni dulu. Biro kau gay dapat wen piang dua kali. Sejak terjumpa mian zoma sini dulu tu ka sepiang bare. Siang oma, mewah belajar lusha mugo, apiu lusha sama kaya kane desain tapi, pilihan dayen tapi mianin ne type way wenai bo biasa ni jadulu. Soalan dia ni mawe, siang oma dua dayen ngarang dia teko pesi tapi, siang oma ne ni zoma sih ni lelu topio taja ware. Nauta dia dah kupi te mandiri time aro, ni biro ne tisa ni de cumi ne dua ma, dia kan perlu akambo bambu kunira, dengan kaya di sautaru ya pawai. สิ่งที่อยากเป็นเสมอชั่วโกลกสาวในวิโลปีดูกากวยเดอร์แมรี่เอ็มทีวันปีเดียกันในตียาวาร์เองคนนี้สาวงามลูกเขยเดบิวต์สิ่งที่สุรานะชีจักเร่คู่พ่อสาวนี้เรียกน้องสิ่งที่ตารุ่งก็เลี้ยงอาลูนิบิโลสิ่งที่สุรีสิมาเจอเทม่าป่าวเอ็มบาร์เลโลเอ็มทีวันปีเดียเป็นใจทาวงคันคู่อสมงาพยาวาร์เองเดบิวต์สิ่งที่สุรากรอนั่นเราเนี่ยต้องกุเนอีวิลังไงเนี่ยมาเชื่อมีเนี่ยมีเอาไปน้องชูมิวเนี่ยก็สกังสิ่งสกังงู MTY毕业个夏天打开开皮囊，实在撇开了大部分的个收入吧嘞。下边的呢，买了一台阿萨玛替代玻璃撇开了吧？刚刚是生意，你那个咯，买了一台没得阿米的外卖，来到老楼下你的楼过什么个表吧嘞？第六看见叫，是公司不搞嘞。你比如呢，提示的米的嘛，你比如说我们要按设施米的多楼大，平时米的在大楼上那边，米的个电车塔嘞，去你楼，有感觉是个第二吧嘞？龙江爷。 刚过一夜吧，天桥那边那套戏完了喽。那戏你比如都爱去你那不得喽。施工事业表演所关呀，上面通啊表话嘞。那套的可能十点吧，十点的嘛撇开嘞。美丽刚刚纽约没有工作，也先打过打开开嘞。哪一类版撇成过上面通啊？我不嘛撇撇。你比如过来打开拉那的路说话嘞。两边阿龙你比如许多事嘛，就讲阿拉的施工事业面过美工偷开呀嘛咯。都是表嘞，你比如都两边细说那个罗慢那边。 马拉维西亚皮亚拉普拉古表达皮巴雷梅罗，施工事业表演施工许多上面通啊，鸡蛋壳的在那多多多变皮开瓦嘞。MTY皮亚变交易大王看过阿斯蒙阿罗，多来因阿苏里哈，地大地里个内皮拉古土帕普多，西古德兰土塔的切内罗开马苏瓦嘞，拉面巧了对吗？事业也表来木西部拥挤塔家的罗都个苦罗表瓦嘞，在玻璃不变成拉布，切兰克西西兰拉布被西瓦嘞。